လာလိုက်ကြည့်ကြတယ် အမမကြောက်ဘူးလားအဲလင်းမိုင်းဝဲတော့မကြောက်ဘူးလား ဟမ် အဲလင်းမိုင်းဝဲလဲတော့မကြောက်ဘူး လ လား င်းနေဘောတော့ကြီးကြောက်ကြီးကြောက်ဖို့လား အမတက်တီကောင်းတော့ မမကြီး ကိုတော့သူခံငယ်လင်းမြကြတယ်ဆိုတော့ ဝါတရလောက်ရှိတယ်ဝဲပြီးတော့လိမ်မြန်ချောက် ဟိုကြောက်တိုင်းနဲ့ နောက်သချင်းရှိသေးလား တချင်းလေးပါလေကွာဘယ်သိနေကြတယ် ဘုံရုပ်လေးရင်းဆွဲတာဘယ်နဲ့ရှင်းဆွဲ အဲ့ဒီခုလေရတဲ့တချင်းဆိုပေါ့ တနာကိုကောင်းတယ်အမေအိုလာကြောအရင်ကအနေဆိုအရာရာမပေါ့ပါနဲ့လို့မဟုတ်အရာရာမပေါ့နဲ့သားပြန်တော့မနာလို့ဘာမဆိုပြန်မယ်ဗျအမေသားလွတ်လာရေးတစ်ခါနေကမှရန်ကြီးကိုရှိမနိုင်လို့လက်နဲ့ကိုင်းဖိုးလူဘွဲမာလာလူပြန်ရမ်းမဲ့လေဘူးအိုဗျာမမလွဲရကတွေ့ဖို့ရုံတွေ့ဖို့ရုံပြည့်တဖုံပဲပုံပြန်ပြီဒီရန်ကိုပြေဖို့အေးရဗျာတွေ့ခလာတာတကယ်လေအလဲကျွေလို့လဲကြွားရည်ရဲ့အမေခမအသေးချာပြောခဲ့မယ်တော့တာရွှေနာရေရွေးလို့ရေရောဟာတွေအဆွေးတွေများတို့မှရောဟာတွေအဆွေးတွေများပေးရတယ်ပေါ့ဆွေးအောက်ရောက်တယ်နော် ငါရဲ့လူတွေကဘုံယုံကြည်ခမခွဲခွာနေရအသေးမှနာလာတာအိုးပူအောင်ငယ်ပန်းရှိမဖြစ်နိုင်ခွေးရိုင်းငါနှိုးလွမ်းမှုဆွေးခဲ့တာသူတော်ကောင်းမကောင်းကြတဲ့သူယုံမာတွေမင်းတို့ကိုတော့ကလေးစားဖြစ်စေဒုက္ခဆောင်ကြီးအပြည့်တိုင်းအာလံထူ၍အောင်စုဝေးရမည်ကဘာတခွေရာလုံးပင်ချိုးဒုလူမျိုးဓမို့အောက်တယောက်ပေါ်ပေါက်လာပြန်မလေးအဲ့တော့ဟောပေါ်ပါဘူးဒုလူမျိုးတွေဓမို့အောက်တယောက်ပေါ်ပေါက်လာပြန်မလေးဘယင်းနှောင်းရသာမင်းရဲ့ရောစွာမဟာဗန္ဓုလဥအောင်ရေရပုံအလားတင်ငါပြခဲ့ရေရဥအောင်ရေရပေါ်ခဲ့ရလေသချင်းတွေအကုန်မှတ်မိတယ်လားအမမှတ်ဉာဏ်ကောင်းတာပဲ ကိုတော့မရ